မြန်မာနိုင်ငံမှာ COVID-19 ဒီပြူလူနာသေ196ဦးတွေ့ရှိခဲ့ပြီး COVID-19 ရောဂါနဲ့ထပ်မံသေဆုံးသူ2ဦးရှိခဲ့တယ်လို့ဇန်နဝါရီလ19ရက်နေ့မှာကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။ဇန်နဝါရီလ18ရက်နေ့ည7:00ချိန်ကနေဇန်နဝါရီလ19ရက်နေ့ည7:00ချိန်တွင်တကွန်းနမူနာစုစုပေါင်း1858ခုကိုစစ်ဆေးပြသခဲ့ရမှာအဒီပြူလူနာသေ196ဦးတွေ့ရှိခဲ့တာဖြစ်ပြီးရောဂါပိုးတွေ့ရှိမှုရကနှုန်းမှာ 1.8% ရာခိုင်နှုန်းရှိရလို့သိရပါတယ်။ဒါကြောင့်ဒီပြူလူနာသေတွေပါဝင်မြန်မာနိုင်ငံမှာ COVID-19 အဒီပြူလူနာစုစုပေါင်း 55,304 ဦးရှိသွားပြီဖြစ်ပါတယ်။ COVID-19 အဒီပြူလူနာတွေထဲမှာဆေးရုံကနေထပ်မံဆင်းခွင့်ရရှိသူကတော့149ဦးရှိခဲ့ပြီးဆေးရုံကနေဆင်းခွင့်ရရှိသူစုစုပေါင်းကတော့ 51,630 ဦးရှိသွားပြီဖြစ်ပါတယ်။COVID-19 ရောဂါနဲ့ထပ်မံတေဆုံးသူကတော့2ဦးရှိခဲ့ပြီးတေဆုံးသူစုစုပေါင်းကတော့19,306ဦးရှိသွားပြီဖြစ်ပါတယ်။